မြန်မာအရေးအတွက်ကန်ဒေါ်လာ136တန်ထက်မနည်းပဲအကူအညီပေးမဲ့အချက်ပါဝင်တဲ့အမေရိကန်အစိုးရဘဏ္ဍာငွေခွဲဝေ300မှုဥပဒေကိုသမ္မတဂျိုးဘိုင်ဒန်ကလက်မှတ်ရေးထိုးအတည်ပြုလိုက်ပါတယ်ဒီသတင်းကိုသုတချန်သာပေးပို့ထားပါတယ်ရှင်မြန်မာအရေးအတွက်အမေရိကန်ဒေါ်လာ136တန်ထက်မနည်းပဲအကူအညီပေးမဲ့အချက်ပါဝင်တဲ့အမေရိကန်အစိုးရဘဏ္ဍာငွေခွဲဝေ300မှုဥပဒေကိုဒီသမတ် 1.7 trillion. ပြောတည်ပြထားတယ်အဲ့ဒီ96ဒသမ86ဘီလီယံကနေကျွန်တော်တို့ဗမာပြည်အရေးအတွက်ဒေါ်လာ136တန်းထက်မနည်းပဲအကူအညီပေးမယ်ဆိုပြီးတော့သမ္မတကနေလက်မှတ်ထိုးပြီးတော့အတည်ပြုလိုက်ပြီအမေရိကန်မြို့သားကာကွယ်လုပ်ပိုင်ခွင့်အဥပဒေ အရှာပစိဖိတ်မှာအမေရိကန်ရဲ့ချင်းကပ်ပုံနဲ့ပတ်သက်လို့အမြဲတမ်းလေ့လာစောင့်ကြည့်တုံ့ပြန်နေတဲ့တရုတ်ဘက်ကလည်းဒီပေါ်မှာသူတို့တုံ့ပြန်လှုပ်ရှားမှုသဘောပြလာတာရှိတယ်ဗျ။ဟိုမြန်မာနိုင်ငံကိုတရုတ်နိုင်ငံရဲ့အာဆီယံအထူးတန်ပေါ့ရောက်လာတယ်ဂျပန်စီအိုဆူနဲ့တွေ့ဆုံတယ်အန်ယူဂျီနယ်လည်းတွေ့ဆုံတယ်လို့တရားမဝင်ဟိုသတင်းတွေကြားထားရတာလည်းရှိတယ်ပေါ့။အဲ့ဒ
Pansitadu Alamu Pianlo Bebo Tompia Chago, Tizamana Satiani Makula Damgalon Yoni Kongziga Dibu Chama Tavare, Tison Pieta Chamayama, Russia, Teone, Indiana Nuga, Bawin Mebegaj Mishitlu, Fido Anadomi Petara Mule Mepilo Kejavau, Arabian Kula Lonyo Yi Kongziha, she was about Wim Yama Yima, Democracy Lulare Nanganine Bubami. Second,